မျက်စိတပိတ်နော်ဒါလေးဒီပါလေတတင်ကပဟံနော်အဲ့လိုတတင်ကပဟံကွာရင်ဘာဖြစ်လဲသုလာသောတာပန်တဲ့ဟောဝိက္ခမနာပဟံတဲ့ယက်ဒီလာဒီဆိုရင်ဝိက္ခမနာပဟံဟောယုတ်ဒီချုပ်နန်းဒီချုပ်ငင်းပြီးတဲ့ခါကျတော့အပြီးတိုင်းချုပ်ငင်းသွားရင်သမုတ်စေတာပဟံဟုတ်ပြီနော်သမုတ်စေတာပဟံကွာပြညာကတဲ့နော်ဘာဖြစ်သွားပြီလဲသောတာပန်ဖြစ်သွားပြီဝိတာခာအနာတပိတ်တို့လို့တဲ့ဟောဝိတာခာလို့အနာတပိတ်တို့သောတာပန်ကြီးဘုံစင်စံမနေကြဘူးလားကြီးထားပြီနော်ကဲအဲ့တော့ယောဂီသူတော်စင်များနော်ဒီဝိတာခာကျောင်းမကြီးနော်ကြားမှုပါတယ်နော်အဲ့တော့ဝိတာခာကျောင်းမကြီးက9နှစ်တမီးရွယ်မှာဘာဖြစ်လဲသောတာပန်ဖြစ်တယ်ဟုတ်ပြီနော်သောတာပန်ဒီနော်ဟုတ်ပြီနော်အဲ့တော့သောတာပန်ဒီယောဂီတို့ကြီးဘာနဲ့ကွာတယ်လဲဒိဋ္ဌိနဲ့ဝိသိကိစ္စအနုတယပေါ့နော်ဒိဋ္ဌာနုတယဝိသိကိစ္စအနုတယဟုတ်ပြီနော်အနုတယနော်ဘယ်နှမျိုးလဲ2မျိုးဟုတ်ပြီနော်အဲ့တော့9နှစ်တမီးမှာသောတာပန်ဖြစ်တယ်အရွယ်ရောက်တဲ့အခါအိမ်တော်မပြုဘူးလားပြုတယ်နော်အိမ်တော်ပြုလို့ရတယ်နော်သောတာပန်နဲ့အိမ်တော်ပြုလို့ရတယ်နော်အဲ့တော့သားသမီးတွေမမွေးဘူးလားတော့မွေးတယ်လေသားတစ်ချိန်သမီးတစ်ချိန်မွေးတယ်တစ်ချိန်ဆိုတာဘယ်နှယောက်လဲ10ယောက်သား10ယောက်သမီး10ယောက်သား10ယောက်သမီး10ယောက်ဆိုဘယ်လောက်လဲယောက်30မြေက400မြစ်က8000ကဲဟုတ်ပြီနော်သောတာပန်နော်ကဲသူကပုပ္ပါယုံကျောင်းတော်ကြီးမဆောက်ဘူးလားဆောက်တယ်နော်ပုပ္ပါယကျောင်းတော်ကြီးဆောက်တဲ့ခါမှာသူကလေမာလိကတန်စာကြီးဝတ်တယ်တဲ့မာလိကဂတိဘယ်လောက်တန်တယ်လဲ9ဓာနော်တပြီးတော့ကြားဘူးတာဥထောင်းငှက်လိုပဲနော်အပေါ်ကအမောက်ကလေးနဲ့ပထမများတွေစိတ်နေနဲ့ပေါ့နော်ဝိယုံကြီးပေါ့နော်တခါလေဟိုမာလိကတန်စာဆိုတာလေအဲ့ယောဂီတို့မလေးဘူးလားလေးတယ်နော်ဝိသကကျောင်းကစင်ပြောင်း5စီးအားရှိတယ်နော်အဲ့တော့အားရှိတော့ဒါရုပ်ပါလေဝိယုံနိုင်နေအဲ့တော့သောတာပန်ကြီးကြွားဝါလို့မရဘူးလားရတယ်ဟုတ်ပြီနော်အိမ်တော်သားမွေးပြုလို့ရသောတာပန်ကြီးကျုံရတယ်ဟုတ်ပြီနော်သူ့ညီးလေးတည်တဲ့အခါမှာဘယ်သူမှနော်ငိုတဲ့ဥစ္စာနော်တောကပိဋိပါမြတ်စွာဘုရားဘာလို့ကလဲတရားဟောရတယ်အော်ပုပ္ပါယုံကျောင်းကြီးကိုရေစဲချတဲ့အခါနော်သူ့ရဲ့မြေးတွေမြစ်တွေနဲ့ခြံရံပြီးပျော်လို့ကျောင်းကြီးကိုလှည့်တယ်ဝိတာခါနဲ့သားသမီးမြေးတွေခွဲလို့ရလားမရဘူးတဲ့နော်အရွယ်နုပြူတာပေါ့နော်အရွယ်တင်တာဘယ်ချိန်ကြမှာတည်တယ်လဲတရားဟောပြီးတော့မြတ်စွာဘုရားတရားနာပြန်ထတဲ့ခါကျတော့ဝိတာကကျောင်းမကြီးပါဖြစ်တယ်မထားနိုင်တော့ဘူးဟုတ်ပြီနော်အဲကြောင့်မလို့သောတာပန်ဒီဒိဋ္ဌိနဲ့ဝိသိကိစ္စတော့ဒိဋ္ဌာနုတယဝိသိကိစ္စနုတယဘယ်နှပါလဲ2ပါသောတာပန်ကြီးဘာဖြစ်လဲတက္ကရာကံကြားတဲ့ခါကျတော့ယာကတဝက်ပွားတယ်ဘယ်လောက်ပွားတယ်လဲဘာကတဝက်ပွားတယ်ပြီးရင်ဒေါသနော်ပဋိကခေါ်တဲ့ဒေါသကတဝက်ပွားတယ်ဒါဒီပါလဲတက္ကရာကံတက္ကရာကံပြီးတော့ဘာဖြစ်လဲအနာကံကြတော့ဒိဋ္ဌိဝိသိကိစ္စရာဂအကုန်ပွားသွားပြီဟုတ်ပြီနော်ရာဂအကုန်ပွားသွားပြီပြီးဒေါသဘာဖြစ်လဲအကုန်ပွားသွားပြီနော်အနာကံဆရာတက်ကြီးတဲ့နော်အထောက်ထားတွေပေါ့နော်မင်းမြင်ရဲ့တဲ့သူ့မိန်းမနဲ့နော်မင်းနဲ့ငါနဲ့မောင်လူနှမတို့နေကြပါစို့ကွယ်ဟုတ်ပြီနော်အဲ့ဒါလေးပေါ့နော်နောက်ဆုံးအဲ့ဒီလိုနော်အနာဂတ်ဒီပါဖြစ်ဆိုရင်မျိုးစိမျိုးဥတွေပါဖြစ်တယ်အကုန်ရှောတယ်လေနော်သူ့မှာရာဂတွေပါဖြစ်တယ်မရှိတော့ဘူးကင်းစင်သွားပြီပေါ့နော်ပြီးတော့ဒေါသပါဖြစ်တယ်မရှိတော့ဘူးဟုတ်ပြီနော်ဘယ်နှခုလဲ4ခုဟုတ်ပြီနော်4ခုပြီးတော့ပါဖြစ်အနာဂတ်ပြီးတော့ပါလဲယဟန္တာကဆိုအဝိဇ္ဇာရှိသေးလားမရှိတော့အဝိဇ္ဇာနုတယဟုတ်ပြီနော်အဲ့ဒါ5ခုပြီးမာနရှိသေးလားမရှိတော့မာနနုတယ6ခုပြီးရင်ဘဝတွေရှိသေးလားမရှိတော့ဘဝနုတယအားလုံးပဲတစ်ခုလဲ9ခုတဲ့ဒါဒီပါလေလေယဟန္တာနော်ဒါကြောင့်မလို့မြတ်စွာဘုရားရှင်ကတတ္တိယဝိယဩမေထောဒရှမာနောဝါမတ္တကိတက္ကာယဒိဋ္ဌိပါဏာယတတောဘိက္ခုပရိပ္ပစီတတိယအတော်နှစ်ဖက်မြထက်လာတဏ္ဍမကြီးနှင့်ဩမထောဝိယယေဝကိုစုဆိုင်အထိုးခန္ဓာရသည့်သူကဲ့သို့၎င်းမတ္တကေဥခေါင်းထဲ၌တခြားမာနောဝါဥဟုပြောင်မိလောင်သည်ဘေးရည်ကြီးတုတ်ပြဝေဒနာခံထက်သည့်သူကဲ့သို့၎င်းတတောဘိက္ခုတတိပညာထင်းစွာပြုတတ်သူတော်မြတ်သည်တက္ကာယဒိဋ္ဌိဘဝများစွာ
သူစုဝင်တဲ့လေးခွင်ပဲ့ရက်ကြစီတဲ့ဤတက္ကာယဒိဋ္ဌိဆိုတဲ့ဘေဇိုကြီးကိုပဟာနာယမြတ်သောတာပန်အခြေခံတဲ့အမြန်ပဲ့နှုတ်အမြစ်ပါပြုတ်စီခြင်းကပရိပ္ပဇေထအပြင်းတွေကိုဖြုတ်မဟုတ်တာတွေကိုပဲကိုနဲ့ဒီနဲ့အငင်းမတန်ကြပါသည်နဲ့တော့အပြင်းအထန်ဉာဏ်မြန်ကြီးအထုတ်ကြစေကုန်ရာတည်းသာဓုသာဓုသာ